တောင်ကြီးမြို့နယ်အေးတာယာမှာဇန်နဝါရီလ22ရက်နေ့နေ့လယ်ပိုင်းမှာပြုလုပ်ခဲ့တဲ့တပ်မတော်ထောက်ခံကျူးစုပွဲကိုဒေသခံတိုင်းရင်းသားသဘောဆန္ဒတွေမပါဘူးလို့ဒေသခံတွေကဇန်နဝါရီလ22ရက်နေ့ကကြိုတင်သတင်းစာရှင်းလင်းခဲ့ကြပါတယ်။အေးတာယာဒေသခံတိုင်းရင်းသားတွေဖြစ်တဲ့ပအိုးထနော့ချင်းနဲ့ဒေသခံလူထုတွေကအေးတာယာမှာပြုလုပ်မဲ့တပ်မတော်ထောက်ခံပွဲနဲ့ပတ်သက်လို့ဒေသခံတိုင်းရင်းသားတွေရဲ့နာမည်ကိုအလွဲသုံးစားမလုပ်ဖို့လေသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါ။အဲ့ဒီထောက်ခံပွဲမှာဥဆောင်သူတွေကတော့2020ရွေးကောက်ပွဲမှာမဲမက်တမာမှုတွေကိုတက်မတော်ကစီစစ်ဆောင်ရွက်နေတာနဲ့ပတ်သက်လို့ထောက်ခံကြောင်းနဲ့နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကပေးအပ်ထားတဲ့တာဝန်တွေကိုပြတ်သားတိကျစွာဆောင်ရွက်ပေးဖို့ဆန္ဒထုတ်ဖော်ဟောပြောသွားမှာဖြစ်တယ်လို့လည်းသိရပါဗျ။အဲ့ဒီထောက်ခံပွဲကိုအင်အား29ရောက်နဲ့ကျင်းပပြုလုပ်မှာဖြစ်ပြီးနိုင်ငံတော်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်နေတဲ့တက်မတော်ကိုဒေသခံတိုင်းရင်းသားတွေကထောက်ခံတယ်ဆိုတဲ့ရွေချက်နဲ့စီတန်းလှဲ့လေဆန္ဒပြသွားမှာဖြစ်တယ်လို့လည်းသိရပါပါတယ်ခင်ဗျာ။